အဲ့တော့အခုအမျိုးသားလည်းမရှိတော့ဆိုမှဘာလို့ဘာလို့စာမယ်လို့စိတ်ကူတာလဲဘာတွေဘယ်လိုလုပ်မလဲရှေ့ဆက်ပြီးတော့မြမဆန်လေးဖွင့်လာတာသူနဲ့ပေါင်းတော့ကသူယူထားတဲ့အကျွေးကိုအခုဆက်ပြီးနေတော့အတော့ဆိုင်ရဖွင့်လဲရောင်းရတယ်အဲ့အကျွေးတွေကနေသွင်းနေပြီးနေတော့မြောင်းဝိုင်းနေချလို့ရှင်အဲ့ဒါကြီးကအရင်ကပဲပြန်ပြီးနေတော့မလဲတော့မလဲဟောဆိုင်ရကနားထားတာပေါ့ဩပါဆိုင်ဖွင့်လာမလာရှောင်းဘောတို့မောင်းချတော့လမ်းပြီးလဲလေးမှဖွင့်မျိုးသားလည်းလုံးဝကွဲဝါးပေါ့ဟုတ်သူမိသားစုရှိရတခါတော့အထောက်ပံ့ကလေးလေးပြီးခဲ့တဲ့အပတ်ကနေမကောင်းတော့ဖုံးဆက်ပြီးကူညီတောင်းသေးတယ်တုံးတောင်းပြီးပြီးတော့သူနောက်ပြန်ဘလော့သွားဘယ်လိုရလဲသူတို့မိသားစုမိပါရရဟာလားไอ้ตุ๊ตุ๊กะตุ๊ตาตะมี้เนี่ยแหละกะลีโดถอดบันน่ะตีว่ะรู้สุอ๋อประมาณนี้แหละนี่တော့ไม่ยังงงอ่ะกูไอ้งาเนี่ยဟုတ်ငါดีวาถั่วเนาะอสางนี้มางาเนี่ยมึงไอ้งาอ่ะซีตัดนี่ลูกละตั้งไว้ผิดตัวอยู่กูตะมี้เลยนะไม่รู้ขอแล้วอุ๊ยอย่าเปล่าเนี่ยไม่รู้ขอแล้วแหละตะมี้เอ้ยตะมี้เอ้ยကျော်လောင်လေးမတင်နိုင်လေအေးကောင်းနာစစ်စရာလေးဇာနမ်လို့ခေါ်လေဟမ်စစ်တုံးပြောတော့ပြောတော့စစ်တုံးအတက်ဘယ်လောက်ရှိလဲကျောင်းတက်လားကျောင်းနဲ့ကျော်ကျောင်းကထားနိုင်သေးလို့ဟာဟုတ်ကျောင်းမထားနိုင်သေးဘူးဘယ်တော့လဲချိုးကောင်းဟမ်ကိုဖွေးလေးโอเคကျွန်တော်လောစအလူငွေလေးတသိန်းလောက်လှုပ်ပေးလိုက်မယ်နော်မလူစင်းလေးလည်းစတောင်းပြောင်းနော်ဟုတ်လူရဲ့လူကြီးလည်းကြားမှာပါလေအကိုထုံးမင်းလည်းကြားမှာပါဒီကမကလူတိုင်းကြားနိုင်ပါဘူးဒီလိုဆိုပါရင်နော်မနော်ဟုတ်ကဲ့